စေတုံးရဲ့ဇန်နလ2016ခုတနေ့တိုင်းညနေပိုင်းမှာအစောပြည့်ရှင်ဟောမိတ်တော်မူခဲ့တဲ့တာယုဒာနိပဲတာဂဒဝကတာယုကဒေနတော်မြတ်ကလည်းရှိတဲ့ဇရမရဏတုတ်တံကိုရှ िख ံပြီးတော့ဟောကြနာကြကြည်ရန်မှဖြစ်ပါတယ်တုတ်တံမူရင်းကိုပဲနာမည်ထည့်ပြီးတော့ဇရမရဏတုတ်တံအရှိခံတရားတော်လို့အဲ့ဒါလို့သဘောပေါက်ပြီးဖြည့်ရှင်ကိုအာယုတူပါဗုဒ္ဓံတို့တတိပောင်းရကြမယ်အာလို့ဉာဏ်ဖြတ်ဖြတ်နမောတတသုံးရင်ရွယ်ဆိုရင်ပူဇော်တော်ကြပါကုန်စို့နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓေနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓေနနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓေနအတော်လူမင်းနမင်းဇမမင်းတို့ဝစင်ကိုယောဘူဇောဓုခန္တော်မူတိုက်ပေထသောအရာတော်မကောင်းမှုအကုသိုလ်ကမှလည်းမြတ်တို့ကိုစိတ်ခွာရမှလည်းပြုတော်မူခြံစီတော်မူထသောအရာတော်တထောင်ငါယကိလေသာဗုဒ္ဓအလောင်းဓာတ်တို့ချုပ်ငင်းယုတ်ိတ်တော်မူထသောသမန္တဗုဒ္ဓသဒုက္ခသမုဒ္ဒယနိရောဓနှင့်မေဃတပြတိသစ္စာကိုဆေယမကုသယံဘူဉ္ဇံတော်မြတ်ပေထုတွင်သိမြင်တော်မူတတ်ပေထသောတသဗဂဝတောဣတရိယဓမ္မယတသီရိကာမပယတမိဘုံကျော်လေးနဲ့ပြည်စုံကြော်ကြားရှင်တော်မြတ်ဘုရားကိုရှင်တော်မြတ်ဘုရားအာမယမကံဘုရားတပည့်တော်တို့သည်နမောကာယဝစီမနောချိလည်းယဣဇလိညွတ်ညွတ်လက်စုံမူကရှ िख ောဥညကြပါတော်သည်မြတ်စွာဘုရားဘုရားအာမေကျညာတတာထိုင်ပြီးတရားဟောကြားတရားနာကြားနေ။ဒီနေ့ရရှိတဲ့ဘဝရရှိတဲ့အရှင်ကြီးတွေကိုမြတ်စွာဘုရားရှင်45ဝကာလပတ်လုံးဟောဖို့ညွှန်ပြအောင်တရားတော်ကိုညွှန်များစွာတက်ကတောတန်လေးတခုကိုအရှိပြုပြီးတော့ခန္ဓာနဲ့ဉာဏ်နဲ့တွဲဆက်ကစေတနာနည်းနဲ့ပရိက္ခမနည်းကိုတွဲပြီးဟောကြားနိုင်ကြမယ်သုတ်တံလေးတွေကိုတစ်ခုချင်းတစ်ခုချင်းစီတန်းပြီးတော့ဟောရတဲ့တရားချက်ကသုတ်တံလို့ခေါ်တယ်ပဝတိက္ခမပရိက္ခမနည်းဆိုတာကတော့ဒီယုတ်ဒီနဲ့ဒီခန္ဓာကိုယ်ကြီးကိုထိုးထိုးထွင်းထွင်းလေးတောင်ကြဆက်ပြီးတော့ကြည်ရတဲ့အလို့အဲ့ဒီတော့ဒီနေ့ကဒီတရားဒီနာတော်မြတ်ကိုမြတ်စွာဘုရားဘယ်မှာဟောမိသလဲလို့သုတ်တံကိုဖောင်ဒေးရှင်းတန်းကြည့်ရတဲ့အခါမှာလွန်လေပြီးတော့2500ကျော်လောက်ကအနာတဝိသတိဆောက်လို့လူတန်းတဲ့01ကျောင်းလိုက်တော်မှာအဝိဓိပြေဇေရဝံကြောင့်ဤဓမ္မသတင်းသုံးတော်မူတဲ့အချိန်ဟောတော်မူတယ်လို့အဲ့ဒါလို့သဘောပေါက်တယ်နော်ဒီတန်ကဧဝမေသူနိုင်ဧကံသမယံဘဂဝတဝတိယဝိရတိဇေတဝန္တိနာတပိနေတအာရမေဒီတန်လေးလာယနာဤတန်လို့ခေါ်တယ်ပေါ့ပထမသာဂနာတည်တော်မူတဲ့အခါမှာဗိနိယနိုင်ငံရာဇဂျုံမြို့အနီးဖြစ်တဲ့တောင်ငါလောကကိုရာဇယုဆိုတာအဲ့ဒါဝေပါလတောင်ဆိုတာရှိတယ်ဝေပါလတောင်ရဲ့ဝေပုံလတောင်ရဲ့ပန္နဝတောင်ရဲ့ကိဆိုးတောင်ရဲ့ဣတိဂရီတောင်ဆိုတော့ခွင်ခလောက်ဆိုင်သုံးလုံးရှိတယ်အဲ့ဒီသုံးလုံးမှာပြန်နေတာပေါ့အဲ့ဒီသုံးလုံးမှာဒီဘက်ဘယ်ဘေးရဲ့ဆုံးမတော့ဝေပါလတောင်ရှိတယ်အဲ့ဒီဝေပါလတောင်မှာကြောက်လှန်မှုကြီးတစ်ခုရှိတယ်ဘောလုံးကတော့တော်တော်လေးကျယ်ပြန့်နေမယ်ကိုကတော့တိတ်ပြီးတော့မကျယ်ပြန့်တော့ဘူး
ဘာလို့လဲဒီတိုင်းလည်းဝင်ထဲမှာတန်ခါအပါ900ယဟန္တာကြီး900လို့သတင်းသုံးနေနိုင်တယ်ဆိုတော့အဲ့ဒီနေရာမှာတော်တော်ကြီးမားတဲ့ပြတ်သက်ဆောင်ကြီးတွေဆောက်ပြီးတော့ဇာရသက်မင်းကကိုယ်ပွဲတည်မယ်တန်ခါနဲ့တင်ဖို့ဆိုတာကသုံးနာတည်းနဲ့တန်ခါနဲ့တင်ခဲ့ရတာအဲ့ဒီတော့တဏ္ဍာနာညီတန်းလို့တဲ့ခါမှာမိတော်မူတဲ့ပုဂ္ဂိုလ်ကအရှင်မကတ္တဘကမိတော်မူတယ်။ဒီသုတ်တန်တဲ့ဘိဓမ္မာကိုအရှင်အာနန္ဒာကဖြေတော်မူတယ်။ဝိနည်းဒေသနာတော်ဇဗနာအရှင်ဥပါလိမထေရကဖြေကြတော်မူတယ်။ဒီသုတ်တန်ပေါင်းက21000ရှိတယ်ဝိနည်းက21000ရှိတယ်။အဘိဓမ္မာက42000ရှိတယ်အရှင်အနန္ဒဆောင်းထားတဲ့တရားကအဘိဓမ္မာနဲ့တုတ်တန်ကိုဆောင်းထားလို့ဘယ်လောက်မှအအောင်ပဲကောင်းတယ်လေဆိုတော့အရှင်အနန္ဒကတခါတည်းရန်တုတ်တန်ဒီမြောက်မဲဆိုနှလုံးသွင်းပြီးတော့နှလုံးသွင်းချက်သိမ်းထောက်လောက်အောင်ဒီအရှင်အနန္ဒကိုအောက်မိတယ်ကြည်လက်ကြည်ညိုတယ်ဒီအရှင်မြတ်ကမြတ်စွာဘုရားပြိဋိဘာဆံပြီးတော့သုံးလမြောက်တဲ့နေ့မှာယဟန္တာဖြစ်တယ်ယဟန္တာဖြစ်တာတော့မှပဲဟိုတာမန်ပုဂ္ဂိုလ်တွေကဲ့သို့ဖြစ်တာမဟုတ်သူကနေရောညာရောဆိုတာဈဉ္ဉံကမ္မထာမှတ်များတော့ဩကလျှောက်ပြီးတော့မှတ်လိုက်မယ်လေလို့ဂရင်းညောင်ဆောင်ပေါ်မှာအသာဒီလဲလျောက်မဲ့အခါရှီတော့ကလည်းမြည်စည်းကအကျွခန္ဓာကလည်းဂရင်းညောင်တော့ပေါ်မရောက်ခင်နေမှာအမတ်ကလေးဆောင်ဖြစ်ဖြစ်ဒီချိန်ချိန်မြင်ပြီးအဲ့ဒီအချိန်မှာဒါလေးညှက်လိုက်တဲ့အခါမှာခေါင်းငင်မှာဂရင်းဝင်လည်းမရောက်ခန္ဓာကရှီတော့ကလည်းအလောခန္ဓာကိုယ်ရဲ့ဂရင်းပေါ်မရောက်ခင်နေမှာယဟန္တာဖြစ်တော်မူတယ်အရိယာပုဂ္ဂိုလ်၄ပါးကလွတ်ပြီးတော့တရားရတာဟာအရှင်အာနန္ဒာတစ်ပါးပဲရှိတယ်အရိယာပုဂ္ဂိုလ်၄ပါးကလွတ်ပြီးတော့တရားအရဟတမညာဖွယ်ရရရပြီးတဲ့ဇံအပင်ကြီးနဲ့တစ်ခါနဲ့တွဲပြီးတော့ရသွားချက်လာယဟန္တာလည်းဖြစ်ပြီးတော့ဟိုမှာဝေပါရတောင်မှာအရှင်မကတ္တပန်နဲ့ယဟန္တာ499ပါးရှိတယ်အရှင်အာနန္ဒာအတွက်အရှင်မဂ္ဂတ္တဘကတိသံနေရာခြံထားတယ်။တိသံနေရာခြံထားတယ်။အရှင်အာနန္ဒာဖြစ်ကိုဖြစ်လာမယ်။မဖြစ်ခင်တုန်းကလည်းယံတော်ရဲ့ခဏခဏလိုအတိပိတဲ့အာနန္ဒာသံဃာနာတင်းဖို့ဤလာပြီ။တင်ကပုသုဇဉ်တန်တာတာတာပဲရှိသေးသောတာပံပဲရှိသေးတယ်။မမတပိတော့ကြိုးစားနေပါလေ။အဲ့ဒါလိုပဲ။ဘုရားရှင်ကလည်းမိတော်ဗျာတိပေးတော်မူတာကစေတ္တအနန္တငါဘုရားပြိဋိဘာဆံလို့သုံးလမြောက်တဲ့နေ့မှာသင်ယဟန္တာဖြစ်မယ်လို့ဘုရားပြာရိတ်တော်ပေးတဲ့အခါပေးသွားလေတော့အရှိအနန္တယုံကြည်မှုရှိနေတယ်။ဒီရောညာအာထုတ်နေတယ်တာ။ဒါတော့ယဟန္တာလည်းဖြစ်အရှိပြကနေမင်းကြီးကလည်းမပေါ်တော့လာမင်းကြီးကမဝင်တော့ဝင်။ဒီလက်တစုပြန်တော်မူတဲ့ခါလာမှာအာတော့ကိုယဟန္တာဖြစ်ရော။ယဟန္တာဖြစ်ပြီးလိုက်တာနဲ့ဝိုးလင်းတော့ပြီးအာယုန်လေးအယုန်ကိစ္စပြီးပြီးဆောင်းကိစ္စလည်းပြီးလိုက်တာရှင်းရှင်းမြေချိုးမိုးပြန်ပြီးတော့ဒီစည်းတဲ့ကိုရှင်းရှင်းမဲ့ငုတ်ဆိုပြီးတော့တကွေသားတကွေလည်းငုတ်ဆိုပြီးတော့ဟိုဝေပါရတောင်မှာရှိနေတဲ့သူ့တဲ့နေရာရှိတဲ့နေရာမှာဝေါင်းနေပေါ်လာတာမြေကြီးတွေကမုတ်ပြီးတော့ပေါ်လာတယ်ဆိုတော့အောင်းအောပဲကောင်းတယ်လဲဆိုတာယန္တာလည်းဖြစ်ဘိညာဉ်တကွေလည်းရသာသံဘိညာဉ်လို့ခေါ်တဲ့သူ့ကိုဇံရတဲ့ပုဂ္ဂိုလ်လို့မဆိုလို့ဘူးအဘိညာဉ်တကွေနဲ့ပြန်ကြွားအဘိညာဉ်တဲ့ဘိညာဉ်တကွေနဲ့ကောင်းရင်မြေကြီးရောမုတ်ပြီးတော့တစ်ခါတည်းကိုကြွားသွားတယ်အဲ့ဒီရှင်မပရိသတ်သံဃာပရိသတ်လိုက်တဲ့နေ့မှာသူကပေါ်ဖို့လာနေတော့ရှင်မကတ္တဗ္ဗကြီးကဝန်တာလည်းဒါညီတော်အာနန္ဒကိုလက်စွာဘုရားရှင်များသာရှိရင်ဘယ်တော့ဝန်တာလိမလဲဘယ်တော့ရှိယူသောမနာပြုလိမ့်မလဲယန္တာဖြစ်တာလည်းသူတော်ဘာနဲ့မတူကြွလာပြန်တယ်သူတော်ဘာယဟန္တာနဲ့မတူမြည်တဲ့ငုတ်ပြီးတော့မြည်တဲ့ကကိုလမ်းမကိုထိုင်မဲ့နေရာမှာဘွာနေမတဲ့ကြပြီးပေါ်လာခဲ့တာမြည်တဲ့ကဂျင်းဂျင်းပေါ်လာခဲ့တာသိပြီးတော့ဘယ်မြည်စည်းကလည်းအဖြစ်စင်လည်းမရှိဘူးအဲဒီဘာလဲပုံထသွားတာလည်းမရှိဘူးအလွန်တင်ွေးသွားပဲတကိုယ်တော်လေးကအောင်းအဝယ်ကောင်းတဲ့အရှင်အာနန္ဒာကိုမြတ်စွာဘုရားကိုစားပြည့်ရှင်မကတ္တဘဥဒ္ဒံကြီးကျူတယ်ဝန်တာပေးတယ်အဲဒီတော့မှတဏ္ဍာတည်တဲ့ခါမှာရှင်သာအာနန္ဒာဒီဇရမဏသုတ်တံကိုမြတ်စွာဘုရားဘယ်မှာဟောမိတယ်လို့ပြီးတော့ဒုတိယဧတရိယတော်မူလကသောအရှင်မကတ္တပဏ္ဏတော်မြတ်ကြီးဖရာတတိယတော်မြတ်စွာဘုရားထံတော်ဘာကဒီဇရမဏသုတ်တံကို
စေတဝါချွေချောင်းကိအောင်မွေလျော်စံပြောတော်မူစဉ်တုန်းကကျမ်းသာမှတ်သားခဲ့ရပါတယ်ဒီသည့်ပုဂ္ဂိုလ်အကြောင်းရင်းခံပြီးတော့ဟောတလဲလို့ပြီးတော့ပောတလမင်းကိုအကြောင်းရင်းခံပြီးဟောတော်မူတဲ့အကြောင်းရှင်မဂ္ဂဒဗမထေရကြီးကိုလျှောက်ထားတဲ့စကားလုံးလေးဒီအဲ့တော့ဒီနေ့ဘုန်းကြီးတို့ဘုရားရှင်ရဲ့သာသနာတော်ကြီးဟာဒီပြည်သာသနာနဲ့မတူဘူးခရိယံသာသနာနဲ့မတူအစ္စရံသာသနာနဲ့မတူမဟာဗီရသာသနာနဲ့မတူဟိဗိပါသာနဲ့လည်းမတူအလုံးခိုင်ခန့်တယ်သုတ္တန်ဒီဘယ်နေရာမှာဟောခဲ့တဲ့ဘယ်နေရာမှာဒီတရားကြီးပြခဲ့တယ်ဆိုတော့အတိအကျကြာကြာနဲ့ခါခါနဲ့နေရာနဲ့ထိုင်ခင်းနဲ့လိုင်ကိုယ်လေးဒီနေ့ပြကြည့်တဲ့ခါမှာကိုယ်ကိုယ်သိနေရတယ်ဘုရားမိုးရင်းကအိန္ဒိယခန္ဓာကြွားမယ်ကြွားတော့ဟိုးဟိုးတော့ကရှင်မကတ္တဗာလူယဟန္တာရီတရင်တို့နဲ့လိုင်ကိုကြီးတူသွားရောက်တယ်အဲ့ဒီလိုင်ကိုကြီးဟာသံဃာဘတ်တရားတော်တရင်တို့မြင်ရတယ်ကြောက်ကြောက်ပြီးချုံးပြီးတော့လှူထားတာဘယင်းဒီကကြောက်လိုင်ကိုကြီးဒီအဲ့ဒီကြောက်သားကြီးကိုဘယ်လိုများသူထွန်းထုတ်မှမပြောတတ်ဘူးလိုင်ကိုထဲမှာကိုယ်ဒီဒီမှာနိုင်ရည်ဒီမှာချိုးပြီးစေတုထားတယ်လို့ဖြစ်နေတယ်။ပေါ်လေးတုထားတယ်လို့ဖြစ်နေတယ်။တော်လိုက်ကြတာနှစ်ပေါင်း2000ကျော်ပြီ။နှစ်ပေါင်း2000ကျော်တာကိုယ်ဒီဒီမှာမပျက်စီးသေးဘူး။တောင်တန်ကြီးဒီအောင်းဝယ်ကောင်းနေတာ။တောင်ပေါ်တဲ့နေနဲ့တက်ရတာ။ကိုတော်မရွာဟိုရွာရင်းကြီးအပဝန်းကြီးတဲ့ဝေးလို့တာဘာသာဗုဒ္ဓဘာသာနိုင်ငံမဟုတ်တော့အဲ့ဒီမှာကဟိန္ဒူတွေပဲအုပ်စုပုံကြီးမဟာယာနတွေနဲ့မဟုတ်အိန္ဒူတွေအုပ်စုပုံကြီးတော့သူအသာကြီးကိုယ်နဲ့ပါသာသနာတော်များအသွားလာမရှိတော့တကယ်အားထုတ်ကိုကောင်းတယ်။ချောက်လေကူကြီးလေလိုမိုးလိုပဲ။ချောက်လေကူတော်တော်များများတွေ့ခဲ့ရတယ်။တော်တော်လေးရှိတဲ့ချောက်လေကူအိုးကြီးမားတဲ့ချောက်တော်ချောက်တုံးကြီးပေါ်မှာချောက်နဲ့ခေါင်းထဲမှာထွင်းပြီးတော့ထားခဲ့တာလေးဒီ။အဲ့ဒါလေအဲ့ဒီရှင်မသတိထရမိတယ်ပေါ့လေ။အဲ့ဒီမှာတရားလေးအနေငယ်မှတ်ကြောက်။ဟောယန္တာဒီဒီညမှာယန္တာလေးတော့ရှိခဲ့မှာလေ။ရဲ့ကျေဆုံးမဖို့တသူဝင်လိုက်တာကျေဆုံးတော်မူရတဲ့ရှင်မြတ်တွေဟာဘောဓဘာလိတရာကအနာကယဟန္တာရဲ့ပြည့်ပြည့်ခန္ဓာပရိနိဗ္ဗာန်ဘယ်တော့ဆံခဲ့ပါလဲဒီနေရာဒီမှာအဲ့ဒါလိုပေါ့လေအိန္ဒိယနိုင်ငံမှာလည်းယဟန္တာမဖြစ်ဘူးတဲ့နေရာမရှိတော့များတော့ဘူးဒီလိုနိုင်ငံမှာလည်းအဲ့ဒါလိုပဲဒီနေရာနေရာဒုတိယသာသနာတော်ကြီးကဒီနေရာနိုင်ငံပဲပထမတော့အိန္ဒိယနိုင်ငံမှာပြီးတော့ဒီနေရာဒီလိုနိုင်ငံဒီနေရာနိုင်ငံမှာဖြစ်သွားကြတယ်ပြိတော်ဗတ္တိယမြန်မာနိုင်ငံကြီးညာတော့မြန်မာနိုင်ငံကြီးကတာနာတော့ထွန်းကားနေတယ်ယဟန္တာပုဂ္ဂိုလ်လည်းရှိနေသေးတယ်ပေါ့အဲဒီတော့ဆိုရင်တော့ယဟန္တာတွေများပြားခဲ့တယ်ယောက်ခေတုံးကအလုံးလေးယဟန္တာတွေများလိုက်တာယဟန္တာတွေတတော်လေးရလည်းအပြစ်လည်းအပြစ်လည်းကိုရှိနေသေးတယ်အဲ့တော့အအောင်ဝယ်ကောင်းကြတယ်ဟိုတုန်းကအဲ့ဒါတွေပြန်လေးပြီးသုံးသပ်လို့ဒီနေ့ကယဟန္တာဖြစ်နဲလာချက်ယန္တာဖြစ်တဲ့ပုဂ္ဂိုလ်တွေနည်းလာကြတယ်။ယန္တာမပြောတဲ့သီလဝိသုဒ္ဓိသီလစင်ကြဲတဲ့ပုဂ္ဂိုလ်တွေတောင်မှနည်းပါလာကြတယ်။သီလဝန္ဒပုဂ္ဂိုလ်တွေတောင်မှနည်းပါလာကြတယ်။နံပါတ်1အဓိကသံဃာတော်များ၆ကျင်းရမယ်။အချွေညွှင်ချွေငွေတွေကြိုက်ကောင်းကြိုက်ဆောင်ခြင်းဘုရားကရွှေတင်ငွေတွေကိုအဲ့လိုရှိရင်မာတုကာမလည်းအပ်တယ်အဲ့ဒါလိုမရှိဘူး။အဲ့တော့လေရှင်ဝင်နဲ့ပတ်သက်ပြီးမဆောင်ဘုရားရှင်ကတားမြစ်ထားတဲ့ယဟန်တန်ကတော့ငွေကိုလည်းမခံနဲ့ငွေကင်ပြီးတော့မသွားနဲ့ပိုက်ဆံတွေကင်ပြီးမသွားနဲ့ယဟန်တော်တွေကိုပိုက်ဆံမကင်နဲ့တာရီယအန္တရာယ်ရှိတယ်အဲ့လိုနဲ့ဘုရားရှင်ပြည့်ညက်တဲ့သစ္စာပုဒ်ကြီးအဲ့လိုအငင်းငယ်သောသစ္စာပုဒ်ကိုလည်းကြီးလေသောသစ္စာပုဒ်ကဲ့သို့စောင့်ရှောက်ရတယ်တန်ခါဆိုတာကအငင်းငယ်သောတိရဝိညာဉ်တော်လည်းပဲကြီးမားသောအပြည့်ကြီးတာအပြည့်ကြီးခဲ့တော့အများနဲ့စောင့်ဆောင်ရတယ်။အဲဒါလို့စောင့်ဆောင်မှလည်းပဲခုတ်တယ်လို့ခုတ်တယ်ကြည့်လို့နဲ့အနေငယ်နဲ့ကိတော့သီလသစ္စာပုဂ္ဂိုလ်လည်းကြီးတဲ့သောသစ္စာပုဂ္ဂိုလ်ခဲ့တော့စောင့်ဆောင်နေမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကသီလဟာအလုံးခိုင်ခန့်တာပဲ။ဘုရားကသတ္တသုတ္တမဘာပြောသလဲဆိုတော့တိလေပဋိဒံဇရောတတိညောစိတ်တံပိညာဘာဝယအာတဘိနိဘောပိကိုကောဤမဝိဇ္ဇတိစတံအမောနတာတဲ့လောကမှာအတွင်းမြေချုပ်ပြီးအတွင်းတဏ္ဍာမလည်းချုပ်ချွေးပွေနေတယ်အပြင်မှာလည်းချုပ်ပြီးပွေနေအတွင်းတဏ္ဍာမလည်းပဲမျက်စိနဲ့လားလျာကိုစိအောင်၆ပါးမှာပွေနေလောဘဒေါသမောတဲ့ချုပ်ချွေးနေတယ်
အပြင်မှာလည်းပဲအာယု6ပါးဒီမှာဒီဘာယုတတ်တန်ကနေသဘောတက်ပါအောင်ဓမ္မယုအာယု6ပါးဒီအပြင်အနေ6ပါးမှာလည်းပဲလောဘဒေါသမောဟတွေရှုပ်ထွေးပွေနေနေတယ်။အဲ့ဒီရှုပ်ထွေးပွေနေမှုသဘောကိုဖြည့်ရှင်းနိုင်ဖို့အတွက်နံပါတ်၁သီလနဲ့ပြည့်စုံရမယ်။ဟုတ်။သီလတရားဆိုတာဥဒ္ဒဘဒ္ဓမကုသိုလ်လို့ခေါ်တယ်။ကုသိုလ်စသီလကတဲ့။ကျောင်းတရားအထုတော့မယ်။တရားနှလုံးသွင်းတော့မယ်ဆိုသီလကိုစင်ကြယ်ရမယ်။နေ့စုံ၅ပါးပြည့်စုံလေးခေါ်ပစုကဲ့သို့မြဲထားရမယ်။သီလမမြဲလို့ရှိရင်တမာတိမဖြစ်တမာတိမဖြစ်ဖို့ဆိုရင်ပညာဉာဏ်လည်းမဖြစ်တော့မဖြစ်တော့ဘူး။ဒါသီလတရားတွေမြဲတမ်းရှိရတယ်။အဲ့တော့ဘုရားရှင်ကအမောနဲ့သာတဲ့။ဒီအတင်းတွေချုပ်ထွေးပွေနေတဲ့ကိစ္စတရားတွေကိုဖြင့်လောဘဒေါသမောဟတွေဖြည့်ရှင်းဖို့အတွက်သီလစောင့်ရှောက်ပါလေ။ပြည်နာတော်လုံးလဝရိယတင်ပြီးကြိုးစားအားထုတ်မယ်ဆိုရင်တော့ချုပ်ထွေးမှုပေါ်မှာအကုန်ဖြည့်ရှင်းလိမ့်မယ်။ဘယ်လိုပဲချုပ်ထွေးချုပ်ထွေးတယ်နေနေနေလို့အမဲပုတ်တဲ့သူရှိခင်ဘယ်သူငယ်မှဤချုပ်ထွေးရှင်းနေမှမလေးဆိုသလိုအမဲပုတ်ရှိခင်ဒီဘယ်တော့ပဲချုပ်ထွေးပင်ညာတော့ရက်ကန်းစဉ်ရောက်ရင်အကုန်လုံးလုံးလေးပြင်းနဲ့ဟိုထိုးတီထိုးလိုက်လို့ဒီနောနဲ့ထိုးလိုက်တဲ့တွေ့တာကြောင့်ချီအမဲပုတ်ရှိခင်ကအကုန်ဖြည့်ရှင်းသွားသလိုပဲအဲ့ဒီသီလတရားအချိန်ကထားပြီးတော့သတ်ပညာနဲ့တိပိဋ္ဌာန်တွေပင်ကိုညာရှိရအောင်မယ်တဲ့ဖြည့်ရှင်းလို့တဲ့ပုဂ္ဂိုလ်ကသီလရှိပြီလို့ရှိရင်တဲ့သဗ္ဗညောတိပရိသန်ဤပေကုံညာရှိရအောင်မယ်တရားဓမ္မဒီတရားရဖို့အတွက်သီလပြည့်စုံလို့ရှိရင်မရှိရမယ်တဲ့တိဟိပရိသန်ဤပေကုံညာရှိရမယ်တဲ့တိဟိပရိသန်ဤတိဟိပုဂ္ဂိုလ်ဆိုတာလောဘနေရမယ်ဒေါသနေရမယ်မောဟဒီနေရမယ်ဈေးရောက်တော့အလွတ်လွတ်လို့ကောင်းလို့ပိုက်ဆံမြဲမြဲရလို့တရားကိုမအားမထုတ်နိုင်ဘူးအဲဆိုင်မပိတ်နိုင်ဘူးရုံးမမဲ့လုပ်ငန်းမပိတ်နိုင်ဘူးဆိုရင်အဲ့ဒါလောဘလွန်ကဲနေတဲ့ပုဂ္ဂိုလ်မျိုးလို့တရားမရနိုင်တဲ့ပုဂ္ဂိုလ်တွေပါတယ်လောဘနေရမယ်ကုသိုလ်နဲ့ပတ်သက်တရားနဲ့ပတ်သက်လာလို့ရက်ချလိုက်မယ်ဘယ်လောက်ပဲလာလာမှပေါ်ပေါ်ဘယ်လိုပဲအရာရတရားနဲ့ပတ်သက်လာလို့ရှိရင်ချက်ချင်းထားနေရမယ်တဲ့ရက်ချနေရမယ်တဲ့ဘယ်လောက်လုပ်ပြီးများများအဲ့ဒီလိုပုဂ္ဂိုလ်ကလောဘကိုထိနေတယ်ဒေါသကိုချုပ်ကြည့်နေတယ်မောဟကိုချုပ်ကြည့်နေတယ်လောဘဒေါသမောဟတရားတွေရှုပ်တည်နေတဲ့ပုဂ္ဂိုလ်ကထိသိနေတဲ့ပုဂ္ဂိုလ်ကိုတိပရိသန်နေပေကွန်ရရှိတဲ့ပုဂ္ဂိုလ်ပဲသီလလည်းရှိပြီတိပရိသန်နေပေကွန်ရရှိတဲ့ပုဂ္ဂိုလ်တည်းဟာဘာဖြစ်နေတယ်လဲဆိုတော့အနိစ္စဝိနိစ္စနဲ့မြင်နေတဲ့ဒုက္ခဝဒုက္ခနဲ့အနတ္တနဲ့မြင်နေတယ်လောဘဒေါသမောဟနဲ့လောဘဒေါသမောဟနဲ့နေပါကြည့်တော့အနိစ္စဒုက္ခနဲ့တော့မြင်နေတယ်ဖြစ်ချင်းဖြစ်ချင်းမြင်နေတယ်မြင်သွားလို့ကြီးထာတဲ့လုံလဝရိယကိုရှင်းတတ်တယ်မြင်ကြတာအထုလို့ရှိရင်မဲစင်စေဘိုးစင်တဲ့ရပြီးတော့ဒုက္ခဆုံးရုံးတွေ့နေတယ်။အရှုပ်ထဲမှာရှင်းအောင်နေနေတာပေါ့အမှန်နဲ့တမောင်းနေတာလို့ဇရာသူတံမှာမြတ်စွာဘုရားရှင်ဖြည့်ရှင်းပေးတံပြီးထားတယ်လို့ဒီနေ့ဖိနှုတ်တက္ကရာမရိတနာမှာဘုရားရှင်ဆုံးမတရားကိုလူကြတဲ့ပုဂ္ဂိုလ်တို့ဒီခဏပြောခဲ့ပြီးပြီ။ဥပမာကနတ်သားတယောက်ကိုဥပမာပြဟောခဲ့တာ။ဒီနေ့ဘုန်းကြီးတို့တက္ကရာမတွေကိုနံပါတ်၁ဘာနဲ့လုံလို့ရမှာလဲမင်းရင်သီလနဲ့လုံလို့ရမယ်ဟုတ်ကဲ့လားတရားလိုလာတဲ့ပုဂ္ဂိုလ်ဒီဘာနဲ့လုံလို့ရမယ်သီလနဲ့သီလလုံလို့ပြီးတဲ့ပုဂ္ဂိုလ်တို့ဒီတဲ့ဘာနဲ့ပြည့်စုံရမယ်တိဟိပရိသန်ဒီပင်ကွန်ရရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်တိပုဂ္ဂိုလ်ဖြစ်ရမယ်လို့ဆိုလိုတယ်ပေါ့ဟုတ်တယ်လားတိပုဂ္ဂိုလ်ဘယ်လိုဆုံးဖြတ်ချက်ချနိုင်မလဲဘယ်ပုဂ္ဂိုလ်ဒီဆုံးမဲအလောဘကိုရထားနေသလားဒေါသနဲ့ပတ်သက်ပြီးငါချင်းသိနေတယ်လား။ဘောနဲ့ပတ်သက်ပြီးတော့ငါချင်းသိစောက်ထောက်နေမလား။ဟုတ်ကဲ့လား။ကုသိုလ်တစ်ခုတည်းလုပ်ဖို့ရတယ်ဆိုတဲ့တရားဓမ္မတွေကုသိုလ်လုပ်တယ်ဆိုတာလောဘနဲ့တဲ့ပုဂ္ဂိုလ်ကုသိုလ်လုပ်နေတာ။ဒေါသနဲ့တဲ့ပုဂ္ဂိုလ်ကုသိုလ်လုပ်နေတယ်။မောဟနဲ့တဲ့ပုဂ္ဂိုလ်ကုသိုလ်လုပ်နေတယ်။လောဘဒေါသမောဟတရားကြီးလွန်ခဲ့တဲ့ပုဂ္ဂိုလ်ကကုသိုလ်မလုပ်နိုင်ဘူး။ကုသိုလ်မလုပ်နိုင်ဘူးနှမျိုးဝင်တို့ပြီးနေတတ်တယ်။နှမျိုးတတ်တာနေတတ်တယ်။နာကိုယ်ကားမလာမသိဘယ်တော့မှအများကြီးကလူ့ဝိတ္တမောင်းတော့တလားမသိဘူးဖြစ်နေတတ်တယ်။ဒါဒီမေစရိယကအမြဲတမ်းကိုကိုယ့်ကိုအနံယူနေတတ်တယ်။လောဘနေတဲ့ပုဂ္ဂိုလ်တွေကြတော့ဩလူတန်ဒီယူတာပဲ။စောင်းချောက်နေတာဒီကိုယ့်အတွက်ပဲ။တရားအားထုတ်နေကြတဲ့ကိုယ်ပဲအလုပ်ပဲလို့သိတယ်။အဲ့တော့မိမိတဏ္ဍာထဲမှာလောဘတဲ့ဒေါသတဲ့မောဟတဲ့ကိလေသာကိုထိထိစောင်းချောက်နေတယ်ပေါ့။ဖြစ်ပေါ်လာတဲ့အာရုံတွေကိုအမြဲတမ်းတင်းသိနေတယ်စိတ်ထဲမှာသိနေတယ်
တရားများအထုတ်ပြီဆိုလို့ရှိရင်ဒေါသတွေထိန်းချုပ်နိုင်တယ်ဝေဒနာတွေပေါ်ရင်ဝေဒနာကိုသိခံပြီးတော့မှတ်နိုင်တယ်ဒါဒေါသကိုသိရှိတဲ့ပုဂ္ဂိုလ်လို့ခေါ်တယ်ဝေဒနာတွေပေါ်လာလို့ကြည့်ဝေဒနာကိုသိမခံနိုင်ဘူးဆိုသိမခံဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကဒေါသတွေအများနဲ့ပေါ်ကြောက်တဲ့ရံဖြစ်နေတယ်ငါပဲပေါ်နေငါမခံနိုင်ဘူးငါမခံနိုင်ဘူးလို့ဒေါသတော့ကမာနတက်တယ်မာနဒိဋ္ဌိကရောငါဆိုတဲ့ဒိဋ္ဌိကနဲ့ငါနာတဲ့ကိငါမခံနိုင်ဘူးငါမခံနိုင်ငါသိတယ်အဲ့ဒီလိုပုဂ္ဂိုလ်တယောက်ထဲယံနေပြီးဒေါသတွေမာနတွေဒိဋ္ဌိတွေကပ်နေတယ်အဲ့ဒါဒီမိမိတဏ္ဍာမှာတရားမရခြင်းအကြောင်းတရားတွေတရားရတယ်ဆိုတော့အဲ့ဒီစိတ်တွေကိုဖြည့်သိထားတယ်ဩဝေဒနာမပြောနဲ့အယီတွေစုပ်သွားပြီဒီဘုရားရှင်ကအဝါဒုတ္တုမန္တလောဟိတံကမထံအာရုတဲ့ပုဂ္ဂိုလ်သည်ဒီပရိသဏိပေကိုယံရှိတဲ့ပုဂ္ဂိုလ်ဟာတရားအထုတ်ပြီးဝေဒနာနဲ့ပတ်သက်ဘယ်လိုပဲတရားရဖို့ဆိုလို့ရှိရင်အရေးတွေစုပ်သွားပြီစီအယုတွေကြီးမွသွားပြီတဲ့အသွေးတွေခတ်သွားပြီစီဘယ်တော့မှမစုပ်ဘူးအဲဒါလိုစိတ်တည်းဉာဏ်ရှိရအယုကြီးကြီးအရေးစုပ်တော့အသွေးခံအဲ့ဒီစိတ်တည်းဉာဏ်ရှိနေရဒီစိတ်တည်းရှိတဲ့ပုဂ္ဂိုလ်ကတော့ဘယ်တော့မှစုပ်ခြင်းမရှိဘူးမပြေသေးတဲ့သီလသမာဓိပညာတွေဖြစ်လာတယ်ဖြစ်ပြီးတဲ့သီလသမာဓိပညာတွေတိုးပွားလာတယ်မပြေသေးတဲ့အာဟုသေမဖြစ်တော့ဘူးဖြစ်ပြီးတဲ့အာဟုသောတရားတွေဆုလို့ကုန်တယ်ပြည့်စုံကုန်တယ်ဘယ်လိုဆုံးအားရှိတဲ့ပုဂ္ဂိုလ်ဟာဒါကြောင့်မလို့ယဟန်ဖြစ်စီလေးဖြစ်စီမြေဒီပုဂ္ဂိုလ်မဆိုနံပါတ်၁ဘာနဲ့ပြည့်စုံရမလဲမေးရင်သီလပြည့်စုံရမယ်တဲ့စွန့်စားနိုင်ရမယ်ပေါ့နော်စွန့်စားစားစားကိုလိုလိုချနိုင်ရမယ်ဘယ်လိုဘာပြောလူတွေကမေးတယ်ပေါ့ဖြစ်စီယဟန်သံဃာတော်တွေကလည်းတစ်ခါတည်းဟာတာတရားနဲ့အဲတိုင်းလည်းခြေရည်သွားလို့ရှိရင်ရှင်ပြန်ဘယ်နဲ့ဒေါ်လာဘယ်နဲ့သောင်းလုံးယူလာတယ်လဲပြန်ဘယ်နဲ့ထောင်းယူလာတယ်လဲပြန်ဟုတ်ရဲ့မေးတယ်။ဘာကြီးကဒေါ်လာတွေဘယ်လောက်ယူလဲဘယ်နဲ့ဘယ်လောက်ယူသွားတယ်လဲ။မေးကြတယ်ပေါ့ဘုန်းကြီးကပြောပြတယ်ရေဝေးလေးပြောလိုက်တယ်။ဆောင်းလဲမသွားဘူးယူလဲမလာဘူးလို့။အဲ့အဆက်သက်ဒီကတရားဓမ္မကြီးတဲ့အဆက်ဆွာဖြစ်ဝိညာဉ်တွေအညီတူကြတယ်။ဝိညာဉ်တွေဒီကပ္ပယခါရကထံကိုပန့်ပို့ပြီးတော့မှအဲ့ဒါကိုအဆက်ဆွာဖြစ်သာသနာတော်ကြီးမှအဲ့အဆက်ဆက်နဲ့ဘုရားရှင်အလိုတော်ကြအဖြစ်သာသနာပြုပေးတာပါလို့ပြောဖြစ်တယ်။မန္တရားဒီမန္တိကြောပြတာပေါ့ပြည်တွင်းမှာတော့ပြည်ပမှာရောက်ပြီတော့ဒီတိုင်းပဲတပည့်ကရဏနဲ့ဝိနည်းတဲ့အညီသုံးစုတယ်။ဘာကြောင့်လဲဆိုရင်သာသနာတော်ကိုသံဃာကစောင့်ရတယ်နော်ဟုတ်တယ်လားသာသနာဘုရားစောင့်ရတယ်သံဃာကစောင့်ရတယ်ဒီသာသနာတော်အရှိကံဒီတန်းပေါ့တဲ့သံဃာတော်များတို့ကဘုရင်တို့အသက်နဲ့စွန့်စားပြီးသင်သိရစွန့်စွန့်စားစားနဲ့သင်သိရဘုရင်ကပေါ်ရလာတော့ပြောပြတယ်သူကအဲ့တလုံးပါတယ်လို့ပြောတော့$6ပေးရမယ်။ဒါမှဘိုက်ဆန်တယ်မယ်ပါဘူးလို့ဆိုတော့ပါဘူးခန့်ခမမှန်းလေးပြောလိုက်တယ်။အဲ့ခဏလေးပါအောင်လေသူကအဲ့လေဆွဲတာကိုအဲ့တလုံးပဲပါနှလုံးဆိုတော့ကိစ္စမရှိဘူးလို့ဆွဲလို့ရတာပဲ။ဒါလို့ပျောက်သွားလားမလားတော့မလားကော့ကိုစိတ်ဆွဲချတာ။ဘာမှမကုန်ဘူး။ဟုတ်တယ်လားအဲ့လေးတပြေးစိတ်ကလည်းလေးကြီးဆိုတော့လေသူတော့မဆွဲပြတာဘူးကိုယ့်ကိုကိုယ်ကြီးကိုယ်ဆွဲချတာဆွဲပြီးလာခဲ့တယ်ခါတည်းကျအဲ့လိုပေါ့ဒါလေးဒီကိုကအောင်းအတိခံပြန်တိခံရတယ်တိခံရည်တရားဆိုတာနေရာတိုင်းနေရာတိခံရတယ်ဟုတ်တိခံရည်ဆိုတာကောင်းဆုံးတော့ရတယ်ပဲတိခံသွားပြန်အလုပ်လုပ်ပဲတိခံလာသွားလာလို့ရှာမယ်တိခံသွားအစားနဲ့ပတ်သက်တိခံရမယ်အနိနေပတ္တိခန္ဓာအဝေသနာပတ္တိခန္ဓာမြေအိတ်တန်ပတ္တိခန္ဓာမြေအာယယတိုင်းမှာဘုရားရှင်ကတော့ရူပံကမ္မတ္တတ္တံကမ္မတ္တခန္ဓာကမ္မတ္တစေဝကမ္မတ္တကာယံပတ္တကမ္မတ္တမနံကမ္မတ္တခြေသာတို့မြင်းစီရနဲ့ပတ္တိတိခန္ဓာချမ်းသာတယ်ကွာကျန်းစီရနဲ့ပတ္တိတိခန္ဓာချမ်းသာတယ်ဉာဏ်စီရနဲ့ပတ္တိပြီးတော့တိခန္ဓာချမ်းသာတယ်စားစီရနဲ့ပတ္တိပြီးတော့တိခန္ဓာချမ်းသာတယ်ဝိဓိဇာနဲ့ပတ်သက်ပြီးတော့တိခဏ်ချမ်းသာတယ်စေကုအာယုနဲ့ပတ်သက်ပြီးတော့တိခဏ်နဲ့လည်းချမ်းသာတယ်ဟောအာယု၆ပါးနဲ့ပတ်သက်ပြီးတော့တိခဏ်နဲ့ဘာဖြစ်တယ်ချမ်းသာတယ်ဒီမခဏ်နဲ့တဲ့ပုဂ္ဂိုလ်ဘာဖြစ်တယ်ဆင်းရဲတယ်အဆင်းနဲ့ပတ်သက်ပြီးဒီမခဏ်နဲ့ဘာအတန်နဲ့ပတ်သက်ဒီမခဏ်နဲ့တော့ဘုဆိုရင်အာယု၆ပါးနဲ့ပတ်သက်ဒီမခဏ်နဲ့တော့ဘုဆိုရင်ယံပစ္စည်းလူဖြစ်စီဘာဖြစ်တယ်ဆင်းရဲတယ်အမြဲတမ်းပူလောင်နေရတာပဲ။ရင်ထဲမှာအမြဲတမ်းပူလောင်နေရတာပဲ။အဲဒါလိုပူလောင်နေဆိုလိုက်ကြတဲ့ကိုကမိမိစိတ်ထဲမှာညဉ့်ညံ့ရေးတရားကိုရဖို့ခက်တယ်။
ဟုတ်ကဲ့လားမပူလောင်ဖို့အတွက်ဘုသူ့ကိုစောင့်ချောရမယ်စိတ်ဒါကိုစောင့်ချောရမယ်ဘုရားကစိတ်တရဓမ္မထောတာတူတယ်စိတ်ကိုစောင့်ချောင်းနေခြင်းဒီပါဖြစ်တယ်ချမ်းသာစိတ်ကိုစောင့်ချောင်းနေပါဖြစ်တယ်ချမ်းသာစိတ်ကိုပြည့်ပြည့်နိုင်ဖို့ရည်ကြီးတယ်နော်ဒီစိတ်တလုံးထင်းပါပဲစိတ်တလုံးထင်းအားလုံးငြိမ်းတာပဲဒီစိတ်ကလေးကိုထင်းထင်းစောင့်ချောင်းမရှိတဲ့ပုဂ္ဂိုလ်ကယဟန်ဖြစ်စီလူဖြစ်စီမြည်သည့်ပုဂ္ဂိုလ်မဆိုပင်မလာတာပဲဟုတ်ကဲ့လားပင်မနေဘဲတွေ့နေအဲ့လိုဒီပင်မနေရတဲ့ကိုတဘောတနဆာတွေ့ဟုတ်ကဲ့လားတဘောတနဆာတဲ့ပင်မနေရတာဒေဂရမတွေကြည့်ပါလားပင်မနေရတာမပြောပါနဲ့မနေ့သွားလေညသွားဖို့ထုတ်ချရရတာနော်တခါလာလေတဘောတမှုတရားဝတ်တထွားတွေ့တယ်ပင်မနေရတာရှာလေရတာပွေးတယ်နေမအညာမလုံးလေရတယ်ကိုင်လေရတာပြီးကိုမပြီးနိုင်တော့ဘူးအတ္တတာကြီးတာတဲ့မပြီးနိုင်သေးဘူးဟုတ်ကဲ့လားကြည်သံဘဝဟာဘယ်တော့မှမနာနိုင်ရတဲ့ဘဝဟုတ်တယ်လားဘာကြီးလို့မနာနိုင်ရတာလဲမအားလို့ဟုတ်လားဘုရင်ဟောဦးတယ်မအားလို့မနာရတာပါဟုတ်ကဲ့လားဘာကြီးလို့လဲမအားမနာဘုသူတာကရှိပါလေပိတ္တဖြစ်တဲ့အကြောင်းနဲ့လေအန္တဝံတော်မှာသစ္စာဘုရားသတင်းသုံးတော်အန္တဝံတော်မှာသတင်းသုံးတော်မူနေတဲ့အခါကျတော့တင်ငယ်ချင်းပေါင်းသိနေကတင်ငယ်ချင်းတော့သွားကြမြတ်စွာဘုရားကြွနေတယ်တရားနာအောင်ဆိုလူလေသမားချင်းချင်းဆိုဟာမင်းတို့သွားပါကွာငါဒီတော့ငါမလဲထွန်စားလေးအများကြီးကြံသေးတယ်ငါမဖယားကလာပြီးငါကူညီပေးမှာမဟုတ်ဘူးဖယားကလာပြီးငါလည်းလာဆောင်ပေးမှာမဟုတ်ဘူးဆိုပြီးတော့အဲ့ဒါလိုဝစီပေတာချစ်ချင်းလွတ်ခဏဖြစ်မိတယ်အဲ့ဒီကံရောက်ဖယားကိုစောကောင်းမိတဲ့အကုသို့ကံရောက်သူဟာဒီလိုသွားတဲ့ကအန္တဝံတော်မှာဘာဖြစ်ရလဲလဲထွန်ပြစ်တာဖြစ်နေရတယ်လဲထွန်ပြစ်တာဖြစ်လဲထွန်နေရတယ်ကုလူထွန်လို့ပဲလေဒီယုံညာတော့နှစ်ပေါင်းကမဲ့တာထွန်နေရပဲဘာဖြစ်လို့လို့မအားလို့ငါမအားနိုင်ဘူးဟုတ်တယ်လားမအားဘူးမင်းတို့ကအားရမင်းတို့ကငါမအားနိုင်ဘူးငါအလုပ်တွေများနေတယ်အဲ့ဒါလို့မအားလို့ဘာဖြစ်ရလဲမနာရတော့ပါဘူးတဲ့တသံတရားတော့မှအနာမရှိတော့ဘူးနော်ကဲဒါဆိုဒကာရမလို့ရဲ့ဒီနေ့ကောသလမင်းကြီးကိုလက်ဆောင်ဘုရားကဘာကောသလဲကောသလမင်းကဘုရားရှင်ထံတော်ဘာကိုတတိရောက်လာဘုန်းတော်လည်းနဲ့ကြီးမားလာတော်တော်မြတ်စွာဘုရားပရိသန်တွေနေရတဲ့ပုဂ္ဂိုလ်တို့ဒီအိုခြင်းသိခြင်းတရားမှလွတ်သောပုဂ္ဂိုလ်ရှိပါသလားဘုရားမေးတယ်ကောသလမင်းကမေးတယ်နော်ပရိသန်ဤနေသောပုဂ္ဂိုလ်သည်အိုကြီးသေးခြင်းမှလွတ်တဲ့ပုဂ္ဂိုလ်ရှိပါသလားလို့မေးတော့ဘုရားဘယ်လိုပြန်ဖြေတယ်ဒီကဓမ္မတွေဝိပဿနာတရားအားထုတ်နေတဲ့ပုဂ္ဂိုလ်တွေဘုရားဘယ်လိုပြန်ဖြေမလဲရှိသလိုဟောသလားမရှိဘူးဟောလားမရှိပါဘူးပရိသန်ဤနေသောပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဒီဘယ်ပုဂ္ဂိုလ်မဆိုငြင်းကြီးတဲ့အလွန်တရာချမ်းသာပြောဝါလာတော်သောမဟာသလယမနမျိုးဆိုတဲ့ဘယင်မင်းမြတ်တို့ဒီသလားကောင်ခတ္တိယမသာဆိုတဲ့ချမ်းသာကြွယ်ဝသောပုံနာမျိုးတို့ဒီသလားကောင်ဒီတဲ့မကချမ်းသာချမ်းသာကြွယ်ဝကြဂုံသောပုဂ္ဂိုလ်ပေါင်းတို့ဒီသလားကောင်ပရိသန်ဤနေသောပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တည်းအိုခြင်းသေးခြင်းတရားမလွတ်ကင်းနိုင်ဘူးတလောကလောကကိုချုပ်ကြည့်လိုက်ဘယင်တို့မေဝံဝေါ်ဒီမှာပရိသန်ဤနေလာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာတဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့ဘာဖြစ်တော့ညာပြတ်ကွယ်ကုန်ညာတာပေါ့သူရကဩလာကြတယ်ဩရကနာလာတယ်နာရကသိရတရားကိုတော့ဆုံးတော့ရင်ဆိုင်ရတာပါပဲဒီနေ့တရားဟောနေတဲ့ပုဂ္ဂိုလ်တရားနာနေကြတဲ့ဘုန်းကြီးတို့တရားဓမ္မတွေရှိမှဒိတ်ဆုံးရင်ပါပဲသိခြင်းတရားနဲ့ရေဆိုင်ရရနာမှာပါပဲဒီပုဂ္ဂိုလ်တွေရဲ့တတ္တဆီအောင်နေခြင်းနေရမယ်ဒီပုဂ္ဂိုလ်ရဲ့တတ္တမရှိခင်မှာဘယ်ယောဂတစ်ခုတည်းဒီခေတ်ကယောဂလေးတွေလည်းညားပါပြီကနေကောင်းမဲ့တလားလောက်ပါရှိသေးဘုရားချမ်းသာပါလေသူ့ဘဝမှာသမီးတယောက်သားတယောက်ရှိတယ်ရန်ကမာကြီးတယောက်ရဲ့အမ49နှစ်ပဲရှိသေးတယ်ယန္နာဆိုင်ပိုင်ချင်းမိမိဘဝတစ်ခုလုံးကိုဖယားမေတရားမေတန်ဃာမေသို့တော်
သူကရုပ်ပတ္တရဆိုင်မှုတော့သိရှိတယ်ပရိပဋ္ဌာန်ကြီးသိရွတ်တတ်တယ်။ဒါတွေကတော့အာကုန်ရတာသူကဆိုင်မာနေလို့အဲ့ဒါပဲတရားအထုတ်ဖို့မရှိသေးဘူး။လူရတဏ္ဍာတော့နေချင်းရှိတယ်။မညော်လေးပဲနဲ့အစုတ်ကင်စားဖြစ်တယ်။ကေစားဖြစ်တာသူ့အမကပြောပြောနေဘုန်းကြီးတို့ကခဏပြောပြတယ်။ဆံမကြီးစစ်စစ်ကြနော်ကိုချမကိုအေးဆိုင်ကြ။ခဏနဲ့ပြောဖြစ်တယ်။သူနေကောင်းပါလေဘာဖြစ်ပါဘူး။အမဆောလို့ရစံသားလေးပါလေဆုံးဖြစ်လို့ရှိတခါတည်းရင်ကြတော့တပိတော့မိတတ်တယ်ဗျာတနေ့ကြတော့သူကရေးတိုင်းနဲ့စကားပြောရင်စကားပြောရင်ဆိုရင်လည်းမိမိသွားညီမလေးစကားပြောရင်လည်းအဲ့ဒါနဲ့ညီမတဲ့ပုဂ္ဂိုလ်ချစ်ချင်းမဖြစ်တော့ဘူးလာတတ်ခဲ့ဆိုပြီးတော့ထိုင်မှာသွားပြီးတော့စီစီလက်လက်ကတိုင်းဆိုစုပင်သားဖြစ်နေတယ်ခေါင်းမှလည်းအကြည့်ကြီးဖြစ်နေတယ်ကိုယ်တည်းမချောက်ဘူးလေကြီးစားလောကကြီးမှာစီးပွားရေးတစ်ခုလုံးမှာဘဝတစ်ခုမြုပ်နှံခဲ့တဲ့ဘဝအဲ့ဒါစင်ကာပူသွားပြီးတော့ဆူတဲ့ကိုလိုက်တယ်ခွဲစီလိုက်တဲ့ဘဝကိုကိုလို့လည်းစီနေတယ်ဘယ်လိုမှစီမပြေတော့နောက်ဆုံးမှရပါမှာစီအောင်မှာတည်လာပါပဲကြီးစားတလားနှစ်လားပဲတလားတောင်းတလားကျော်တော့နေလိုက်ရသူချာဝေခဲ့တဲ့ပစ္စည်းတွေသူယူသွားတာလားယူပါဘူးဒီနိုင်ငံနော်ချန်တာရဲ့ပစ္စည်းတွေအောက်ပြချခဲ့ရတာပဲအားတော့တကူရှင်းမောက်မှာရှင်းမှာပင်လည်းရင်အလုံးပစ္စည်းခဲ့တယ်ဘာလို့ကိုယ်တော့ကဘာမှယူမသွားနိုင်ဘယ်မှာလဲငါရှာခဲ့တာဒီဘယ်မှာလဲငါလုပ်ငန်းတွေကိုယ်အလုပ်တွေလုပ်လာခဲ့တာဒီချန်တာအောင်ချန်တော့ချောက်ခဲ့တယ်ချန်တော့ချန်တာနေပဲတော့ချန်တာနေပြီချန်တာနေပြီငါတော့ဒီတိုင်းပြီးလို့ရှိသလားမရှိပါဘူးလောပါလောဘတရားဘယ်တော့မှကမ္မတနိုင်ဘူးတဲ့လောဘအနာဇနာတိလောဘဓမ္မနပါတတိအန္တဓမ္မယတတဟောတိယံလောဘတာအိန္ဒရံဖျက်ခြင်းကလောဘတရားတွေလွန်ခဲ့လာပြီအကြောင်းကျအကောင်းဆုံးတွေမသိတော့ဘူးအမောင်ကြနေတတ်တယ်ဘယ်လိုရမလဲဘယ်လိုရမလဲရဖို့စဉ်းစားနေတယ်တတိလက်လောနှစ်တောက်ချက်ဆိုတော့မှတ်တယ်မရှိတော့ဘူးတရားတွေကဘုရားပေါ်အဆုံးမလေးမလိုက်နိုင်တော့ဘူးတရားအလို့ရမှာသူမရှိတော့ဘူးသူတန်သူစိတ်တယ်မှာနှလုံးသွင်းမှုတွေမရှိတော့နောက်ဆုံးတော့ကဲသူ့နောက်ကဘာတွေယူသွားနေလဲမြင်လဲလို့ရှိရင်ဘာတစ်ခုမှယူမသွားနိုင်ဘူးသူကံကောင်းတယ်ပတိကိခန္ဓာလေးမှာဘုန်းကြီးကသူ့ညီမတို့ဘုကဖုံးစေဖုံးဗျာဒီအမသိအရှင်နေမကောင်းတော့ဘူးထင်တယ်အောက်ဆီဂျင်ပေးထားရတယ်ရှိရဲဖြစ်နေပြီအသက်ရှူမဝါတော့ဘူးအောင်ဆုံးမှာဩကျင်းကျင်းမလုံးလုံးချင်းအသားလေးဖြူဖွေးလေးနဲ့အဲ့ဒီရှိမှမသေးခင်လေးမှာနှစ်ပတ်လောက်မှအသားကြီးမဲပြီးဖြစ်လာတယ်အယောင်ကြီးတောင်းပြတော့လောကကြီးခန္ဓာကြီးတော့အသက်40ကျော်ရှိသေးတယ်အသက်90 60 90ပဲဖြစ်သွားချက်ပုံစံလေးတောင်းရင်တော့ဩ60ကျော်ရှိမှမနေချင်းညာကြီးတောင်းပြတော့လို့ပြောတာနော်ဘာကိုလာလက်ရှိမှာအဲ့ဒါဘုံသွားပြီးတော့ဆေးဥမတရားကြီးပါတော့ဟောဘောဇင်းတရားကြီးတလုံးချင်းခန္ဓာဝိပဿနာတရားနဲ့ဟောတော့တရားကြီးနာဖြစ်တယ်မျက်စိလေးဖွင့်ကြည့်လိုက်ကုသိုလ်တွေလုပ်ရှင်းနေတာကုသိုလ်လုပ်ပေးပါပရိရှင်ကကြတော့တော်တော်လေးကုသိုလ်လုပ်ဖို့စိတ်တွေဖြစ်တာတရားကြီးနာပါများတော့တရားကနေလည်းဖွင့်တရားစရိတ်ဖွင့်ပြီးတရားနဲ့ပဲနာနေကဖွင့်ပြီးပါအဲ့ဒါလို့ယာရီမနမ်မမီလိုက်မမမီလိုက်ဟောကောင်းကောင်းဒီမှာလည်းအချက်ကြီးများတဲ့အခါကျတော့သတိရတဲ့အခါရမရတဲ့အခါများဖြစ်တာမရတဲ့ချင်းများများလာတယ်တရားစကားပြောရင်ပြောရင်လည်းအိပ်ပျော်သွားတာအဲ့ဒါ no no တော့မှပဲဟိုနေဟိုနေဟိုနေဖြစ်တယ်ကြောက်စရာကောင်းတာပြောတယ်နော်ဟောတော့တရားစကားဒီပြောနေတယ်ငါလေးစားစားတရားဒီနားရမှာပဲတော့သူနှလုံးသွင်းနေတာလားမေးရင်နှလုံးမသွင်းနေတော့ဘူးယောဂါကသူ့ကိုညာယူသွားပြီးသိမင်းရသူကြီးရနော်ဒီမင်းကအရှင်ခါလိုက်ပြီလို့ဆိုရင်ဘုန်းကြီးတို့ယဟန်ဖြစ်စီပြဖြစ်စီမြေတိပုဂ္ဂိုလ်မဆိုကြည်လို့တည်လို့နေပါဦးမလားဘယ်လိုတရားဓမ္မတွေကျင်းမှရှိနေတယ်ဒီတရားတွေအထုတ်နေတာအခုတော့ကောင်းကောင်းလေးထိုင်နေသေးတာတပြေးပြေးတပြေးပြေးနဲ့တရားဓမ္မတွေနောက်ပိုင်းမှဒီလိုထိုင်နေမှာမဟုတ်တော့ဘာတွေတက်လာလဲပါဝါတွေတက်လာမယ်ဘာတွေတက်လာမယ်အခုတော့ခဏခဏဒူးထော်ခြင်းတာရှေ့ရဘဝဒုထောက်ကြီးလာ
ဒုတော်လည်းမင်းကအောက်ဤနေရာလာဘုန်းကြီးရှိမှာမလို့ဒီဝိနည်းပြခိုင်းရမှာမလို့အဲ့တော့မင်းကိုတတိထားမြင်ရတဲ့ခန္ဓာကြီးကဟိုသုံးလို့ဒီအစင်မပြေတာလေးကိုပြောတာပေါ့ဘုန်းကြီးဆိုတာကနော်ခန္ဓာကြီးကဖိုင်းရတာအစင်မပြေဘူးပြီးတော့နည်းနည်းလေးကြီးလာပြီဆိုရင်သဏ္ဍာန်တရားတွေပါဖြစ်လာဆုတ်လာတယ်ဗျာဝိရိယလည်းဆုတ်လာသဏ္ဍာန်ဒီဝိရိယဒီတတိဒီသမာဓိပညာဒီဆုတ်လာဆုံးလာတော့ဘယ်အချင်းကပါပဲဟာနာပါကိယတဲ့ဟာနာပါကိယဘာဖြစ်လဲဆုံးရတာတဲ့အရွယ်ပဲနားရပြီနော်ဘုရားကတော့ဒီဒေသနာတော်ထဲမှာ60ကျော်ရင်ပြောတာအခုတော့တခါကျွတ်ရအောင်60မကျော်သေးဘူးဆုံးပေါ့50ကျော်ရှိဟုတ်ကဲ့လား50ကျော်ဆို30ကျော်40ကျော်ရှိသေးတယ်ဟာမကောင်းတော့ဘူးအရှင်ဘုရားရေမကောင်းတော့အောင်မယ်ညင်ညူနေတယ်ဒါ30ကျော်အရွယ်ကကြီးသေးတယ်။ရှင်ဘုရားဘုန်းပြောတာမှန်တယ်ဗျာမကောင်းတော့ဘူးဘုရားဒုတိယနာလာအမဲခါရီကဘယ်လိုဖြစ်လာပြီခန္ဓာကိုယ်ကဇရာဓာတ်တွေကပြည့်စက်ပါများလာတာကိုဘုန်းကြီးတို့ပြုလို့လာခဲ့တဲ့ကံတရားတွေကဘာဖြစ်လာလဲအိုးလာတယ်ဗျာကံအိုးလို့ရုပ်အိုးလာနော်ဘာအိုးလို့ကံအိုးလို့ကံတရားကဘုန်းကြီးတို့တရားရမလားစီမံထားခဲ့တဲ့ကံတရားကတဖြည်းဖြည်းတဖြည်းဘာဖြစ်တာလဲပိုလာတယ်ကံကြီးအိုမင်းသွားပြီကံပြိုသေးတဲ့အခါမှာရုပ်ကလည်းပြိုပြိုလေးပဲသုံးလို့သိကောင်းသေးလားသိကောင်းတာပဲကံပြိုလေးတဲ့အခါမှာကံမြကောင်းတဲ့အခါသွားလို့လာလို့စားလို့တော့လို့ကောင်းတလားမမင်းနဲ့ကံပြိုသေးလို့ကဲကံလေးတွေကတဖြည်းဖြည်းတဖြည်းဖြည်းမိဖို့ပြန်ရေးခဲ့တော့စီလက်ကုံလာတယ်မိစားတဲ့ကုံလာပြီဆိုဘာဖြစ်လဲထိုင်လို့မကောက်ထလို့မကောက်သွားလို့မကောက်လာလို့မကောက်စားလို့မကောက်အိတ်လို့မကောက်မကောက်လာလေမကောက်လာလေများလာတော့တာပဲဟုတ်တယ်လားဒါလိုမြတ်စွာဘုရားရှင်ကကောသလမင်းကြီးကိုမင်းကြီးတဲ့လောကမှာပရိသန္ဓေနေသောပုဂ္ဂိုလ်ကြီးပရိသန္ဓေနေသောပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဒီဇရာတရားနဲ့ပြန်မရဏတရားကိုမလွန်ဆန်းနိုင်အိုရင်းတရားနဲ့သိရင်းတရားကိုမလို့ဇန်နေပဲနဲ့အာရုံတတဝမန္တေအနန္တတေခတ္တိယမဟာသာရဖြစ်သည်ဗျမနမဟာသာရဖြစ်စီမိတိပုဂ္ဂိုလ်မဆိုဆင်းရဲသာမဆိုလူချမ်းသာတဲ့ပုဂ္ဂိုလ်မဆိုအာလုပဖြစ်ရလိမ့်မယ်သိရင်းတရားကိုရေဆိုင်ကြရတာပါပဲဘယ်တော့ချမ်းသာချမ်းသာဘယ်တော့ကြွယ်ဝကြွယ်ဝဘယ်တော့ပြည့်စုံပြည့်စုံအာသဝကုံခံတော်မူကြကုန်သောဖယားယန္တာရှင်မြတ်တို့သည်လည်းပဲနောက်ဆုံးတကြိမ်ပါဖြစ်ရလို့အောင်မေ။ဒီခြင်းတရားကိုဆိုင်ရအောင်မေ။ယန္တာဒီတော့မှတကြိမ်ပြိဋိမဆိုင်ရအောင်မေ။တည်ရအောင်မေ။ဟုတ်တယ်လား။လောကစကားနဲ့ပြောရင်တည်ရမယ်ပေါ့။သာသနာစကားနဲ့ပြောရင်ပြိဋိမဆန်တဲ့ခန္ဓာပြိဋိမဆန်တဲ့သဘောလေးနောက်ဆုံးခြင်းတော့မှခြေသံရဲ့စစ်စစ်တပြတ်ခံရမယ်ဘယ်တော့တကူတကြီးကြီးပညာအရာအေတည်းဘယ်တော့ပဲရရဒိဗ္ဗစကုညာဒိဗ္ဗသောတဉာဏ်လေးဘယ်တော့ရှိရှိအလုံးပါဖြစ်ရတည်ရင်တရားကိုရင်ဆိုင်တတ်ကြရတာပါပဲပါရှိနေခဲ့လို့ခန္ဓာပရိသန္ဓေတည်ခဲ့တဲ့ပရိသန္ဓေခဲ့တဲ့ခန္ဓာရှိသူတိုင်းရှိသူတိုင်းနောက်ဆုံးမှဘာဖြစ်ရမယ်ကံစီမားတဲ့အတိုင်းခံရရတာပေါ့ဒီလက်ခါမှာပြောခဲ့ပြီးပြီအသက်မကြီးမငယ်လေတရားတဲ့ပုဂ္ဂိုလ်ဘာကုံသွားလို့ရှိကြီးပြီးမှသေးတာမကြီးမငယ်သေးတဲ့ငငယ်လေးတဲ့သေးတာမရှိဘူးလားရှိပါတယ်ဒီပုဂ္ဂိုလ်တွေတွေ့ခဲ့တဲ့အင်းတိမ်မှာသာသမီ7ယောက်ရှိခဲ့တယ်တရားမှမရှိတော့ဘုန်းကြီးပါလေအသက်92နှစ်ဖာကြီးက90နှစ်နဲ့ဖာဘုန်းကြီးကလည်း96နှစ်ရှိတရားပြည့်တော့ဘုန်းကြီးဘာကြီးတွေတနာလို့ဘုန်းကြီးကသွားလို့ရှိရင်အများတော့ပစိုးလေးတွေပေးတယ်၊ထမင်းလေးတွေပေးတယ်၊စားကြတော့တော့ပေး။တရားကြီးဘယ်လိုလုပ်အဲပြပလေးတွေနဲ့ညီတွေနဲ့အဲ့ဒီမှာနေကြ။တပည့်တော်ဗျာတဲ့။သာသမီတွေတဆဲကျော်မွေးထားခဲ့တယ်။အာလို့ပြတ်ကုန်ပြီ။တပည့်တော်တို့အလက်ကမကျသေးဘူးခင်ဗျာ။တပည့်တော်လည်းတည်တော့တည်ကျင်လာပါပြီ။တည်လို့တော့မရသေးဘူးတခါတည်းရကြလို့ရှိရင်အာသမိတွေတတိယဩသူတို့အစံငါတို့သောသီးတည်တော့ကောင်းပါပဲလို့ဒီပြတွေးမိတယ်မတည်နိုင်ဘူးခင်ဗျာ
ဘုရားတော်ပြတယ်တည်ခြင်းနဲ့တည်လို့ပဲရမလို့ဘာစီမံထားတဲ့ခန္ဓာကြီးဒုတိယချင်းတူရဲ့လားတူပါတယောက်နဲ့တယောက်တူရဲ့လားတူပါအကျိုးပေးခြင်းမှမတူပဲဟုတ်တယ်လားအကျိုးပေးခြင်းမတူလို့အသက်တူတာအသက်ရှိတာဟုတ်တယ်လားဒါတို့ဘုရင်တို့သူပါလူလင်ကိုဟောတဲ့တရားကြီးသူဘလူလင်းနေတောတရားပုံနာရတာသူဘလူလင်းကမေးတာကိုသက်စွာဘုရားတချို့ပုဂ္ဂိုလ်တွေအသက်တူသူဘအသက်ရှိတာဘာကြောင့်ပါလဲတချို့ပုဂ္ဂိုလ်တွေအစင်းနေလာပြီးတချို့အစင်းမလာတာဘာကြောင့်ပါလဲတချို့ပုဂ္ဂိုလ်တွေစင်းရပြီးတချို့ပုဂ္ဂိုလ်ကစင်းရချမ်းသာတာဘာကြောင့်ပါလဲတချို့ပုဂ္ဂိုလ်တွေပညာတတ်ပြီးတချို့ပညာမတတ်တာဘာကြောင့်လဲတချို့ပုဂ္ဂိုလ်ကအလွန်ချမ်းသာပြီးအလွန်ကြီးအလွန်စင်းရတာဘာကြောင့်လဲသူယောဂါကြီးများပြီးယောဂါကြီးတာဘာကြောင့်ပါလဲလို့ပုစာရီတစ်ချက်ပုစာမင်းနဲ့အပြောင်းပြန်ဆို16ပုစာဖြစ်သွားချက်ဖခင်ကတလုံးနဲ့နဲ့ပြန်တယ်ဘာချင်းမတူလို့လဲသူပါလို့လေတဲ့ကံချင်းမတူဘူးတဲ့ကိုပြုလို့တဲ့ကံတရားတွေကတောင်ကျိုးဆိုးကျိုးတွေကိုစီမံသွားတာပါပဲဟုတ်ကဲ့လားပါဏာတိပါရသုတဲ့တတ်မှုဉာဏ်တဲ့ပုဂ္ဂိုလ်တို့ဒီတန်တရာမှာကျင်လည်ရသည်ရှိတော့ဘာဖြစ်တတ်တယ်အသက်တူတတ်တယ်တတ္တဝါရညင်းဆဲတဲ့ပုဂ္ဂိုလ်ကယောဂဝေဒနာများတတ်တဲ့ယောဂများတတ်တယ်။ဘေကံစွန့်ကျင်မှုများတဲ့ပုဂ္ဂိုလ်တို့သည်သံသရာမှာကျင့်လေရလို့ရှိရင်ဘယ်လူမျိုးမှာဖြစ်ဖြစ်ဘယ်ဘာသာမှာသွားဖြစ်ဖြစ်ချမ်းသာတော့တာပဲ။ဘုရားဘာသာမှာမဟုတ်ဘူး။ခရိယဘာသာမဟုတ်ဘူး။အစ္စလမ်ဘာသာ၊ဟိန္ဒူဘာသာ၊မဟာမင်းဘာသာ၊မွတ်စလင်ဘာသာမရှိဘူး။ဘာသာရေးမရှိပုဂ္ဂိုလ်ရေးမရှိဘူး။ကန္တရားကဟုတ်တယ်လား။လောကမှာပိကံစွန့်ကျင်မှုအားကောင်းတဲ့ပုဂ္ဂိုလ်တိုင်းကဘာဖြစ်တယ်။ချမ်းသာတယ်။ပိကံစွန့်ကျင်မှုမရှိတဲ့ပုဂ္ဂိုလ်ကဘာဖြစ်တတ်တယ်။သံသာမှာစင်ရတတ်တယ်။ဟုတ်တယ်လား။ပညာပါလို့ပညာတတ်ကြတယ်။ပညာပါရမီဖြစ်တဲ့ပုဂ္ဂိုလ်လေး။မသိတဲ့ပုဂ္ဂိုလ်လေးဒီအောင်ပုစာတိမိတရားဒီနာတယ်။တရားဒီနာခြင်းမိတကသုံးပုံမှသာရှိတော့တရားတော်ဒီဥပိဝင်ငှခြင်းပညာပါရမီဖြစ်ပတိတဲ့ပုဂ္ဂိုလ်တိအောင်မလိမ္မာတဲ့ပုဂ္ဂိုလ်လိမ္မာအောင်သုံးသင်ပြတ်တာပိကံစွန့်ကျင်းခြင်းအဲ့ဒါလိုပညာနဲ့ပတ်သက်ပညာပါရမီနဲ့ပတ်သက်ပိဋကတော်မှာလာရှိတဲ့စာပေကျမ်းဂန်တို့ကိုကိုယ်လည်းတရားဤနာသူတို့ရဲ့တရားဤနာယူမဲ့သားခြင်းတာပညာပါရမီလို့ခေါ်တယ်အဲ့ဒီပညာပါရမီရှိတဲ့ပုဂ္ဂိုလ်ဒီတန်ត្រာမှာကျင့်လေရလို့ရှိပါဖြစ်တတ်တယ်ပညာတတ်တဲ့အတိုင်းဝဲမှာတော့ဖြစ်ရတတ်တယ်အဲ့လိုမိမိသာပြည့်တဲ့ကတော့လည်းစာပေကျမ်းတော့လည်းလူတန်းမရှိဘူးတရားဒီနိုင်မသားမသူတို့လည်းနိုင်မခိုင်ဘူးဆိုရင်ဒီပုဂ္ဂိုလ်ကဘာဖြစ်တတ်တယ်တဲ့သာသနာ့မှာကျင့်လေရလို့ရှိရင်ပညာမဲ့တတ်တယ်ဆက်ဆိုအလုံးကိုဆုလိုက်တဲ့ခဏလေးမှာတရားဓမ္မတွေဘာချင်းမတူလို့ဖြစ်နေကြတာကံချင်းမတူဘူးကံချင်းမတူဘူးကိုယ်တို့ကံချင်းမတူဘူးဟုတ်တယ်လားကိုယ်တို့ကအားကောင်းတဲ့ပုဂ္ဂိုလ်တို့ဒီယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ပါဖြစ်တတ်တယ်။ကောင်းတာမှန်တယ်တွေကိုဆောင်ရွက်နိုင်တယ်။သာသနာ့ကျိုးလောကကျိုးဆောင်ရွက်နိုင်တာဒီကုသိုလ်အာယုန်ဒီကုသိုလ်တတ္တိဒီကုသိုလ်ဆောင်းအားဒီအတိတ်ဘဝဒီကုသိုလ်ဆောင်းအားဒီကောင်းလို့အတိတ်ဘဝကကုသိုလ်ပါရမီဓာတ်ခံလေးအားကောင်းလာသည်မျိုးစီအားကောင်းလာသည်ရှိတော့ပစ္စုပန်မှာလည်းပဲအဲ့ဒီကံကိုကံနဲ့ဆင့်နိုင်တာပေါ့ဗျာ။အဲ့ဒါဘာနဲ့ဆင့်လဲ?ကံကိုအဲ့ဒါဘယ်လိုဒီသာဝနာတော်ကပေါ်မှာကတိပွဲမှာဆရာကြီး96နဲ့ဆရာတော်ကြီးဝင်းနေပဲတော့ပြည့်စီစဉ်ပြီးတော့ဆရာတော်ကြီးကပြောလဲဆိုတော့မြောက်ဦးဆရာတော်ကံကောင်းလိုက်တာကုသိုလ်ကံကောင်းလိုက်တာကျောင်းတကားကြီးကျောင်းအလူတွေလည်းဖြစ်သိန်းအလူတွေလည်းဖြစ်လမ်းလူတွေမြိုက်တာလွန်လွန်ပါတယ်ဆရာတော်ရဲ့လူကြားထဲမှာအဲ့လိုဒီဘာလီမျိုးစီကောင်းလာတယ်ဘုန်းကြီးကပြောပြတယ်အတိတ်ကပရိသန်ရဲ့မျိုးစီကောင်းလာတာပါဗျာပရိသန်ရဲ့မျိုးစီကောင်းလာခဲ့တဲ့အတိတ်လုံးလေးပြီးတော့အတိတ်ဘဝတွေကဖြည့်ကျင်လာတဲ့ပါရမီတွေဘဝပေါင်းမြောင်မြင်ရစွာဒီလိုဖြစ်ဖို့အတွက်ဖြည့်ကျင်လာတဲ့ပါရမီတွေအနည်းမဟုတ်ဘူးနော်အလွန်မြောင်မြင်ရစွာဖြည့်ကျင်လာပြီးတော့မှသာသနာအကျုပ်ကိုဆောင်ရွက်နေတာအတိတ်ကကုသိုလ်ကောင်းမှုတွေမရှိဘူးဆိုရင်ဘယ်လိုမှမဆောင်ရွက်နိုင်ဘူးအဆောင်ရဲ့နေမှာပြည့်စုံပါမှာလေကုသိုလ်လုပ်ငန်းတွေလုပ်နေပါမှာလားလုပ်နေပါဘူး။ဒါကြောင့်မလို့ယဟန်ဖြစ်စီလူဖြစ်စီမြေတိပုဂ္ဂိုလ်မဆိုဒကာဓမ္မတို့ရရှိတဲ့ဘဝမှာမိမိရှိနေတဲ့တတန်းရှိတဲ့မှာကာလပတ်လို့ဘာအကျိုးတွေဆောင်ရွက်နိုင်ရမလဲ။လောကအကျိုးသာသနာအကျိုး
ဟုတ်တယ်လားလောကအကျိုးတည်းလည်းအတွေ့လည်းဆောင်ရွက်နေမယ်သာသနာအကျိုးတည်းလည်းဆောင်ရွက်နေမယ်ပြုလုပ်တဲ့အဲ့ဒီကျောင်းတရားမှန်တရားတွေဟာဘယ်အကျိုးကိုမျှော်လင့်ပြီးလုပ်ပါသလဲဆောင်ရွက်ပါသလဲလို့မေးရင်ဣဒံပုံညဘာကံအရဟတံပံဘုဒ္ဓံတိဣဒံပါဘုဒ္ဓံဣမံဣမံဣဒံပုံညဘာကံဤပြုလုပ်ရသောကုသိုလ်ကောင်းမှုတိကအရဟတံပါဘုဒ္ဓံတိဘောဓဘတိမိညာဘုံညာသရကမိမိညာဘုံညာအနာဂါမိညာပြအရတ္တမိညာဘုံညာတိဟုသောအရဟတ္တမိညာဘုံညာဤအထောက်ပါဖြစ်ပါစေသတည်းပစ္စယဥပကာရကောအထောက်ပါဖြစ်ပါစေသတည်းဒါပဲရှိဘယ်စုမမတော့ဘယ်အာယုမမညာဘူးဤကုသိုလ်ကအရတ္တမိညာဘုံညာတိဖြစ်ပါသည်အရတ္တမဘုံနိဗ္ဗာန်တိဖြစ်ပါသည်ထောက်ပါဖြစ်ပါသည်ကိုတရားဤအာရတ္တကမှာကုသိုလ်ကောင်းမှုဤများနေလေတော့တရားအားထုတ်တဲ့ကမ္မကုသိုလ်စိတ်ကပြင်းမြန်းတဲ့တရားဓမ္မတွေ။သာမန်ပုဂ္ဂိုလ်နဲ့မတူဘူး။အဲဒီကုသိုလ်တွေမြန်းနေတဲ့ပုဂ္ဂိုလ်။စေရဏကုသိုလ်ဗျာပါရစိတ်ဤအလုံးနဲ့လှိမ့်မြန်းနေတဲ့သူကကုသိုလ်ဗျာပါရတတ္တိတည်းအလုံးလှိမ့်မြန်းနေတဲ့လှုပ်ဆော်ပြီးနေမဲ့ကုသိုလ်လို့ပြောတယ်။ကုသိုလ်လုံးမဲ့ကိုယ်ခန္ဓာကိုယ်လည်းခိုင်းမဲ့သူတို့ဘာခန္ဓာကိုယ်လည်းခိုင်းစေခိုင်းမဲ့တရားနဲ့ပတ်သက်လာလို့ရှိ။မဉ္ဇဉ်ဘုံရနေမှာအတွက်တာဖြစ်ပါပြီဆိုမဉ္ဇဉ်ဘုံရနေမှာချမ်းသာလို့ချမ်းသာမဲ့ရဖို့အတွက်ဒါလေးပဲအသုံးချတယ်ကိုယ်ခန္ဓာကိုယ်လည်းအသုံးချသူတို့ကလည်းအသုံးချခိုင်းတယ်ဘာဖြစ်လို့လို့အဲ့တလို့အသုံးချတာလောလောဆယ်တော့ဒကာရမတွေပြောရတာဟောရတာပြန်မှန်းတာပေါ့ဗျာမပြန်မှန်းဘူးလားဟုတ်ပါဘူးဘာကြီးဆိုရင်မနာတာမောင်းတာပြည်တွင်းဒီပါပြည်တွင်းမှာလည်းသွားတယ်မနေ့ပိုင်းနဲ့နေ့လည်းပေါ့ဒီနေ့မနေ့ပိုင်းဒီနေ့ပြီတော့တယ်ဖြစ်ဟိုရောက်နေတာပြီအဲ့ဒါပဲရံဝဲမှာရှိသေးတယ်မန္တလေးရောက်ပါပြီနေလည်းပဲမှာဒီလေဆွမ်းသာမန္တလေးမှာကုသိုလ်တွေသွားလို့အဲ့ဒီမန္တလေးညနေနေ့လည်းဆွမ်းသာပြီး12နာရီရေစိတ်ချပြီးကုသိုလ်ကောင်းပြီးရေစိတ်ချပြီးဒါလည်းဆိုရင်ရံကုန်ကနေပြောပေါ့နောက်ရရောက်ခရင်ပြည်ရောက်သွားပြန်ပြီအားည2နာရီလောက်မှရောက်တယ်သွားလိုက်တာညတရားလို့ဒါရဲ့တော့တခါသွေးရည်လေးတော့အဲ့ပဲအိမ်ကောက်ဝတ်တယ်မှာပဲကားကြီးပဲစီးပြီးကြောင်းကြောင်းနေရတာကားကြီးဟိတစီးတီးအစီမပြေဘူးကွာနောက်ထိလာခဲ့ဘယ်တော့မှစောင့်နေလဲအဲ့ဒါလို့ကားလေးတော့ပြင်ပြင်နေရတယ်ကားလေးက6စီးကတော့ဒီတိုင်းအပြည့်သွားပဲပြင်ရတဲ့ခန္ဓာကိုယ်ကြီးကိုဘာအကျိုးလဲနေမိမိရရှိတဲ့အရှင်လေးတွေကိုဉာဏ်ဉာဏ်အသုံးချတဲ့ဒကာမတွေကိုသက်တမ်းကနောက်ထပ်ဘယ်လောက်သုံးလို့ရအောင်ပါလဲကိုသိတယ်ပေါ့နော်နောက်ထပ်သုံးလို့ရလို့ရှိမှနောက်ထပ်သုံးလို့ရအောင်မဲ့အရှင်ကနည်းလာပြီသုံးလို့မရတဲ့အရှင်ကရှိမယ်ဘာနဲ့ဆက်ငါနောက်ပိုင်းဆိုရင်သုံးလို့ရမှာမဟုတ်အဲ့ဒါရှင်းရင်ရှင်းနေလိမ့်မယ်သုံးလို့မကောင်းတော့ဘူးပါလို့လာလို့အဆင်မပြေနိုင်တော့ဘူးအခုသုံးလို့ကောင်းသေးတယ်ပါလို့လာလို့အဆင်ပြေနိုင်သေးတယ်ဘာဖြစ်လို့လဲအတိတ်ကုသိုလ်ကံလေးတွေခောက်မှပေးနေလို့ဟုတ်တယ်လားဘုရားတော်တို့ကဆိုနေဟိုတဲ့ကဆိုဘုန်းကြီးရှိတော့ပြောလို့လဲရှာပြီးတရားဟောရတာအခုပဲလေမောဌာနဒီတိုင်းထားလို့ရကုသကံလေးကြီးကောင်းလာတာကိုယ်ရတဲ့ဘက်ကခန္ဓာလာဘက်ကဒီကပြန်လာကြတဲ့ကောရောက်တာတော့ဟိုရောက်တာနဲ့တင်မယ်ခွင့်လို့ရတယ်လို့ချာလို့ရပါပါဒီကဆရာဝန်ကြီးကောင်းလို့ဆရာဝန်ရဲ့စိတ်ကြီးကောင်းလို့ဒီကဒကာရမကြီးကဟိုစိတ်ကတည်းစိတ်ကစိတ်ကြီးတရားရမကြီးကောင်းတဲ့သစားကြီးကောင်းနေနေစိတ်ကောင်းနေစိတ်ကောင်းပါကောင်းနေမိဘဲပြည့်ရတော့သာသနာကောင်းကောင်းဆောင်ရွက်လို့ရတာပေါ့တကောင်းစေတကောင်းတက်တာနဲ့တာတာပြုလို့ရတာပေါ့ဟုတ်တယ်လားအေးဟိုနဲ့ကဆိုခါလီနာလိုက်တာခြိုင်းတဲ့ခြိုင်းတဲ့ကတ်အောင်အီးပြီးထင်ရတာဒီနေ့ဆိုလို့ရှိရင်တော်တော်သုံးလို့ကောင်းသွားတယ်တော်တော်သုံးလို့ကောင်းလာတယ်နံပါတ်၁စေတော့ချင်းအတိတ်ကကံလည်းကြီးမှာပေါ့နော်ကိုယ်သူကံလေးတွေကဘယ်ရှိမှဘာဖြစ်ဘယ်ရှိမှတက်တာရရလိုက်ဘယ်ရှိမှဘယ်လိုရောဘာဖြစ်လိုက်ဘယ်နဲ့ဘယ်လိုတက်တာလိုက်ကိုစီမံတဲ့ကံတွေကပြတ်တော့ပြတ်တော့ဖြစ်တော့အကျိုးပေးတယ်ပြတ်တော့တာပေါ့ဗျာ။ဒါဘီဓမ္မစကားနဲ့ပြောရင်ဟိုကိုအကျိုးပေးတွေကကံတွေကကိုပြုလို့တဲ့ကံတွေကပြတ်တော့ပြတ်တော့ဖြစ်တယ်လို့အကျိုးပေးတယ်ပြတ်တော့တယ်။ဘာပုပ္ပစေရဏရဲ့မုံစစေရဏအပရစေရဏစေရဏသုံးပါ။အဲ့ဒီကံလို့တဲ့ခါမှာပုပ္ပစေရဏအာကောင်းမယ်ဆိုရင်ကံပထမရေမှာကောင်းတာတွေအကျိုးပေးမယ်။မုံစစေရဏအာကောင်းမယ်ဆိုရင်တော့ဘုရားစီနာတော့လှူတဲ့အခါမှာကုသိုလ်ပြုလုပ်တဲ့အခါမှာအားကောင်းနေမယ်ဆိုရင်အသက်25နှစ်က50အတွင်းကောင်းတာကိုကုန်ကျိုးပေးမယ်အဘရစီနာပြုလုပ်ပြီးတော့
မသောဗလာမတိတို့အပရစီနာတိပြစီသွားမယ်နောက်ဆုစိတ်တိပြစီသွားမယ်ဆိုရင်တော့ဒါနအသက်50ကတော့ဒီကနေ့ချိမကောင်းဘူးအကျိုးပေးမကောင်းဘူးအပရစီနာလည်းကောင်းနေမယ်ဆိုရင်တော့ပထမအရွယ်မှာရောဒုတိယအရွယ်တတိယအရွယ်မှာအရွယ်သုံးပါလို့ကိုကောင်းမှာပဲအဲ့ဒါအရွယ်သုံးပါမှာကောင်းတာဒီတစ်ခါကျမကောင်းဘူးဆိုတာကကိုပြည့်လွတ်လာခဲ့တဲ့ကံစေတနာလေးတွေကမကောင်းရင်အကျိုးပေးကလည်းမကောင်းဘူးတစ်ခါတည်းမှလို့ဟုတ်တယ်လားဒါကြောင့်မလို့ပါဠိတစ်ခုလို့လို့စေနာသုံးပါးပြတ်သားပြီးလို့လို့စေနာသုံးပါးပြတ်သားပြတ်သားလို့မုတ်တဲ့အစားကြံလောလောချွတ်ချွတ်လေးဘာမငဲ့ညာနဲ့ငါမှယူလာပဲဒါကုသိုလ်တွေငါပြည့်ရဒါနာကုသိုလ်ဒီလာကုသိုလ်ဝိပဿနာကုသိုလ်ကောင်းမှုတွေငါယူနေတာပဲဘာကုသိုလ်တွေကိုယ်ပိုင်အလုပ်တွေလုပ်နေတာပဲလို့ကိုယ့်ကိုယ်ဘာလုပ်ပေးပါစိတ်ကိုကြည်လင်တန့်ရှင်းသောအာယုဝမ်းမတက်တာဖြင့်နေပေးပါနားလည်ပြီနော်ဒီနေ့ကောတလမင်းကိုမြတ်စွာဘုရားရှင်မိန်တော်မူနေတယ်။မင်းကြီးတဲ့ပရိသတ်ကြီးလည်းပုဂ္ဂိုလ်ဒီပါဖြစ်ရမယ်။အားလုံးကိုကြီးသေးချင်းတရားကိုမလွန်စနိုင်ဘူးတဲ့။စီတံဒီဝိရဇရတသောစီတံအထောတရိယံဣဇရံဥပေတိမင်းလောကမှာမင်းဒီဘယင်စီးတဲ့ပုဂ္ဂိုလ်ဒီယထာတုတိစိတ်ချငွေယရနာတို့ဖြင့်ဘယ်လောက်ပဲရှယ်ရထားမိညာတော်လည်းပဲမြန်မာကြကင်မှာဘာဖြစ်လာလဲ။အိုမင်းရင်ရောပစ္စည်းချင်းသဘောကိုရောက်တယ်။ဓမ္မောတရားတော်မြတ်ဒီကဓမ္မောရိယာတို့တဏ္ဍမှာရှိထားနေတဲ့တရားတော်မြတ်ရဲ့ဇရန်ဆွေးနေယူရင်အိုမင်းရဲ့ကိုနောက်အဝိတ္တိမကတ်ရောက်နိုင်ဘူး။မိလောကမှာအာသာဒနာတော်တွေမှာသီလသမာဓိပညာကုသိုလ်တရားတို့ဒီဘယ်တော့မှအိုမင်းရင်ရောခြင်းမရှိဘူး။သီလသမာဓိပညာတရားတို့ဒီအိုမင်းရင်ရောခြင်းမရှိဘူးပစ္စည်းချင်းမရှိဘူး။ဘယ်တော့ကမှမဟုတ်တဲ့တရားဒီသီလတရားပဲဘယ်တော့ကမှအိုဒီကာရတရားအမြင့်မှပြည့်ကောင်းနေခြင်းဒီတဲ့တရားတရားပဲတေဒီကာရတကောင်းတဲ့တရားဒီသီလမိမိတနာပြုလို့ထတဲ့ကုသိုလ်တရားပဲပြုလို့တဲ့ကုသိုလ်ကောင်းမှုစုကိုတန်ပြီးအုပ်ချုပ်တဲ့ဘယင်းကလည်းပဲသိမ့်ပတ်လို့မရနိုင်ဘူးမိလောင်လို့လည်းကုသိုလ်ကောင်းမှုတရားကိုပါမတော့ဘူးရေပေးကြောက်လည်းပါမတော့ဘူးတားစုတမီးစုတွေခိုးယူတိုက်ခတ်လို့လည်းမရနိုင်ဘူးကိုယ်တို့ဓာတ်များလို့လည်းယူတို့မရနိုင်ဘူးလူတိုင်းတွေသာမန်ယရနာဆိုတဲ့ပညာတရားဟာယရနာပဲအဲ့ဒီပညာဉာဏ်လည်းရှိနေမယ်တရားတရားရှိနေမယ်ကိုယ်တို့ကောင်းမှုတရားတွေပြည့်ဝနေတဲ့ပုဂ္ဂိုလ်တို့သည်ဆင်းမြင်ယူရင်ဥမင်းရဲ့မရှိသောကုသိုလ်တွေဖြစ်နေခြင်းကြောင့်ပစ္စုပန်ဘဝရောသံသရာဘဝရောကောင်းကျိုးတွေဖြစ်နေမယ်မြင်ကြီးလောကမှာအမြင့်မြတ်ပဲကုသိုလ်ကောင်းမှုတရားတွေတည်ဆံပါစေကုသိုလ်ကောင်းမှုတရားတို့ပဲပြည့်စုံဌာနသာသီလလည်းဘာဝနာဆုံးဆောင်တဲ့ကုသိုလ်ကောင်းမှုတရားသုံးပါးတို့ဖြင့်ပြည့်စုံသောပုဂ္ဂိုလ်တို့သည်ပစ္စုပန်တမ္ပလကောင်းကျိုးတွေအမြင့်မြတ်ပဲဖြစ်တော်စေခြင်းကြောင့်မြတ်စွာဘုရားဟောခဲ့သောတရားတော်မြတ်ကိုယနေ့ယခုနာယူမှတ်သားရတဲ့ကုသိုလ်စေတနာတဂါရမဖြင့်အရေးကြီးတာကဩကောသလမင်းကိုမြတ်စွာဘုရားဥမာပြသလိုဒီနေ့တစ်ချိန်လုံးကကောသလမင်းကိုမြတ်စွာဘုရားဟောပြီးတယ်ဒီနေ့ဒဂရမတိကောသလမင်းနေရာမှာယူပြီးတရားနားနေတယ်။ဘုရင်တို့ကမြတ်စွာဘုရားနေရာမှာယူပြီးတော့တရားဟောပြီးနေတယ်။အဲ့ဒီတော့အာလောခန္ဓာယတုတဲ့ဟာဘာကိုမပယ်နိုင်ဘူး။ကိုခြင်းနဲ့သိခြင်းတရားကိုမလွန်ဆန်နိုင်ဘူး။ဘယ်လောက်ချမ်းသာချမ်းသာဘယ်လောက်ကြောဝကြောဝဘုံတွေကိုဘယ်လောက်ကြည့်ကြည့်နောက်ဆုံးမှာသိခြင်းတရားမှာဤဆိုင်ရလိမ့်မယ်။ဒါဆိုရင်ကိုခြင်းနာခြင်းသိခြင်းတရားမရှိတဲ့တရားကဘာလဲလို့မေးပြန်တော့နိဗ္ဗာန်ချမ်းသာပဲအဲ့ဒီမဲ့ဖို့နိဗ္ဗာန်ကိုချမ်းသာလိုလားတဲ့ပုဂ္ဂိုလ်ဒီဘာတွေပြည့်စုံရမလဲမြင်ကုသိုလ်ကောင်းမှုတရားတွေပြည့်ဝရမယ်ကုသိုလ်ကောင်းမှုတရားတို့ကဘယ်တော့မှကိုရင်းမရှိနာကျင်လည်းမရှိကုသိုလ်တရားကသိကျင်လည်းမရှိဘူးတဲ့အိုရင်းနာကျင်သိကျင်ကင်းတဲ့နိဗ္ဗာန်ကိုမြတ်ကိုင်းနိုင်တာကျေးဇူးပြုတာဒီဘာသတ္တိနဲ့လဲကုသိုလ်တတ္တိပဲလို့သဘောပေါက်နားလည်ပြီးတော့ဒကာရမမယ်တဏ္ဍာလေးမှာကုသိုလ်တရားတို့ပြီးထာဝရပြောဝင်နေကြပါစေလို့မေတ္တာပို့ရင်ကဲလက်အုပ်ချိဣဒံပုံညဘဂံဗုဒ္ဓမြတ်စွာဘုရားတို့ဤဟောဘုံညွန်ပြသောတရားတော်မြတ်တို့ကိုနိုင်မှန်သာကုသိုလ်စိတ္တသရာဆုံးအားတို့ကြောင့်အာဇာတိပရိသန္တိမဏိယစင်စင်ဖြစ်ကြသောအဇရံစံဖြူယူ၍ဥမင်းရင်ဒုက္ခပေါ်မှကင်းဝေးရန်ဖြစ်ပေသောအာပြာတိယောဂဝိနဓမ္မလောကင်းရန်ဖြစ်ပေသောအမနာသိခြင်းဒုက္ခပေါ်တို့ကင်းဝေးရန်ဖြစ်ပေသောဒီဝဒုက္ခကတိချုံရမံမြန်နိဗ္ဗာန်သို့
ပါပုဏ္ဏတိကောင်းစွာမံသွေဆက်ရောက်နိုင်ကြပါစေကုန်သတည်းသာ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 ယနေ့ယခုအာရုံတန်ညာမြတ်ဝါဒကိုမိဘစေယမြို့တန်ဟာနေကိုမာစောင့်ချက်ကိုစောင့်နှံကအရေးစာ၍ရှင်သမယလုံးစုံဘုံ၃၀တိကြည်တန်ညာရှိရှိတန်ညာဝေရယလိုရရပါစေဘေးမဝေလိညာတွေသာလူခေါ်စေတော်ကုသိုလ်ဝန္တာစွာ